ကိုကြီးရဲ့ကလေးပါဆိုပြီးတော့မိသားချောကြော်ထက်စော်နဲ့တူတူခမမိုက်စုံတွဲပုံလေးကိုတင်ပေးလာခဲ့တဲ့စယုံတွဲတာဆယ်လီပေါပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတေဥဆောင်စယုံတွဲတာကတော့အမတီဖိုးဇလန်တွဲကနေပြီးတော့အကောင်းဆုံးတေဥဆောင်ခဲ့ပြီးတော့အာဘီမူရီကိုရရှိလာခဲ့တူလေးလည်းဖြစ်ပါတယ် မကြတိမိကထုတ်လွှင့်ပြသခဲ့တဲ့တောင်းရင်ပြန်ပုံတို့ပေးမှာစာရေးလို့ထားခြင်းနဲ့ဆိုတဲ့ဇလန်တွဲလေးမှာလည်းမြန်မုတ်သူအနေနဲ့တေဥဆောင်ထားပြီးတော့လူချိုင်များခဲ့ရလေဖြစ်ပါတယ်ဒီနေ့မှာတော့မင်းသမီးချိုးလေးစယုံတွဲတာကကိုကြီးရဲ့ကလေးလေးပါဆိုပြီးတော့မင်းသားချိုးကြော်ထက်စုံနဲ့တူတူခမမိုက်စုံတွဲပုံလေးကိုတင်ပေးလာခဲ့ရလေဖြစ်ပါတယ်ဆယ်လီပေါပရိသတ်ကြီးတို့လည်းပြန်လည်မျှဝေပေးလိ